FM ပကံရဲ့သောတာရှင်များကိုစိတ်နှပါချမ်းမြေကြပါစေ။ပကံကဗျာပကံစာကန္ဓာလှန်လှွတ်ချက်ဟာယခုဆိုလျင်အပိုင်း14အထိရောက်ရှိခဲ့ပါပြီ။ဒီကဏ္ဍကနေအမျိုးသားစာစုကြီးဆရာစောကြီးရဲ့ပကံကဗျာများကိုတပုတ်စီတပုတ်စီတပိုက်စီတပိုက်စီရွတ်ဆိုဖွင့်ဆိုသုံးသပ်ခန်းစားခဲ့ကြတာလဲအတော်လေးခီးရောက်ခဲ့ပြီလို့ယူဆပါတယ်။ယခု14ဘုံမြောက်ကဗျာကိုမြို့ဆူမီသောတာရှင်များနားဆင်ပြီးသိပြီးဖြစ်တဲ့အကြောင်းအရာတစ်ချက်ကိုပြန်ပြီးတော့နှိုးခြင်းပါတယ်အဲ့ဒါကတော့ရှေးခေတ်ပုဂံကဗျာများစာအုပ်ရဲ့ဏိဒမ်းမှာဆရာစောကြီးရေးထားခဲ့တာဖြစ်ပါတယ်ပြန်ပြီးတော့ကောက်နှုတ်ဖတ်ပြပါစီဖွဲ့ဆိုသောအခါခံစားမှုအသည့်တစ်ခုခုမှဖြစ်ပေါ်လာသောချီးကျူးစရာဝမ်းမြောက်စရာကရုဏာဖြစ်စရာအံ့ဩစရာကြည်နူးစရာပြုံးချင်စရာတွေးတောစရာတစ်ခုခုသည်ရတ္တနှစ်သက်ရှင်းနှင့်အတူတူကပါလာအောင်အထုတ်ထားသည်ကိုတွေ့နိုင်ပါသည်ဒီလိုဆရာစောကြီးရေးခဲ့ပါတယ်ဒီဏိဒံအမှားတိုင်းဆရာရဲ့ပကံကဗျာများမှာသင်္ကာရဟတ္တကရုဏဝီရအပုဒ္ဒအစရှိတဲ့ရတ္တများဟာဆံရဆံရနောက်ခံအကြောင်းအရာများအတွေးများဖော်ထုတ်တင်ပြချက်များနဲ့အတူရှွန်းရှွန်းပြက်ပြက်ပေါ်ထွက်နေကြတာကိုလည်းသောတာရှင်များနားဆင်ခံစားခဲ့ကြပြီဖြစ်ပါတယ်တော်တာရှင်များခင်ဗျာကဗျာစာစုကြီးဆရာစောကြီးဟာအတိအခန့်အတန့်လေးလေးနက်နက်စင်ချင်းခံစားရိပ်ဖွဲ့သလိုတခါတရံမှာဟတ္တရတ္တပြုံးရွှင်ရေမောစရာအရသာနဲ့လဲရိပ်ဖွဲ့တတ်ပါတယ်သို့သောဆရာရဲ့ဟာတဟာတစိမ့်စိမ့်တွေးပြီးမှတည်ရေးပေါ်လာတဲ့ဟာတပါတနည်းအားဖြင့်ဟတ္တရေမောခြင်းမပြုဘဲပြုံးရွှင်လေးပြုံးလိုက်တဲ့ဟာတပါတနည်းပြောရပြန်ရင်နားလေခွန့်လွတ်စိတ်နဲ့ခေါင်းလေးဆက်ဆက်ငြိမ့်ပြီးပြုံးလိုက်တဲ့အပြုံးဖြစ်ပါတယ်။ကဲ့ရဲ့ရှုတ်ချနှိမ့်ချတဲ့တယောပြုံးမဟုတ်ပါဘူး။လှောင်ပြောင်ထင့်ငော်လိုက်တဲ့လှောင်ပြုံးမဟုတ်ပါဘူး။မသက်မသာနဲ့ဝေဒနာကိုမျိုးသိပ်ချလိုက်တဲ့မချီပြုံးမဟုတ်ပါဘူး။စာနာမှုနဲ့ခွန့်လွတ်မှုနဲ့တနည်းဥပိ္ပခာတရားလေးငွေ့ငွေ့တန်းတယောင်ထင်ရတဲ့ကရုဏာပြုံးအိန္ဒြေအပြုံးဖြစ်ပါတယ်။ဒီသဘောကိုအခုကျွန်တော်တင်ပြမယ်ကဗျာမှာတွေ့ရမှာဖြစ်ပါတယ်ကဗျာရဲ့ကောင်းစဉ်ကရွှေစည်းကူကပွဲထွေးတာညစ်သိစင်မင်းပကံတွင်ရောက်နေစဉ်ဝဲဆောင်းဝင်ကာစတစောင်းမွန်းလာသည်ကျင်းပစမြဲဆောင်းတိုင်းပွဲနှင့်နှွဲခွင်ဆုံးကျုံရွှေစည်းကူ၌အာယုံညွနုဖျားဖူးလို့လူလာကူးပြောင်းညံတောင်းတောင်းသည်စောင်းနှံတခွင်ရင်ပြင်တသိဝိနည်းရမှရောက်လာကြ၏မြင်ရဝန်တာမင်းဆူလာသည်ပြောစရာထူးခြားရှိသလားတောတာရှင်များခင်ဗျာဗုဒ္ဓမြတ်စွာရဲ့အန္တော်လေးစုကိုထာပနာပြီးတည်ထားကိုးဝယ်ခဲ့တယ်လို့မြန်မာနိုင်ငံရှိရရှိလူပြည်သူများအားလုံးယုံကြည်သက်ဝင်ကအထူးသရာကြည်ညိုကြမပြတ်စိတ်ကပ်ပူဇော်ကြတဲ့ရွှေစည်းကုံဘုရားကြီးအကြောင်းအလုံးသိပြီဖြစ်ပါတယ်။တူရင်တောင်မှကြောက်တုတ်ကိုစစ်ခါလက်စင်ကံသဲယူပြီးအနော်ထာမင်းကစတဲ့တိဆောက်ခဲ့အပြီးမသတ်နိုင်မဲကျန်စင်မင်းလက်ထက်ကြမှာအပြီးသတ်နိုင်ခဲ့တယ်လို့ဆိုပါတယ်။ဇီရီတော်မြတ်ကြီးကိုခရစ်နှစ်1084ကနေ1133ခုနှစ်အတွင်းမှာတိဆောက်ခဲ့တာပါ။950ဇတ်တော်သေဥဖို့စင်စိမ့်တုတ်ရုတ်ကြွအုတ်ခွေများရှိတဲ့ပစ္စယအစင်းစက်အိန္ဒိယဂုတ္တခေတ်လက်ရာအနုပညာများနဲ့သုံးလုပ်ထားတဲ့မယကျေးစင်တူတော်လေးစုကင်းဝရာလေးမျက်နှာကြည်ကူတိုက်မွန်ဘာသာနဲ့ရေးထိုးစိုက်ထူထားတဲ့ကျန်စင်မင်းကြီးအထုပ်ပတ်တီကြောက်စာများရှိရာအရှိပဲစောင်းနှံဘရင်နောင်ရဲ့ကုသိုလ်တော်ကြီးခေါင်းလောင်းကြီးရှိရာအရှိပဲကြည်ကူတိုက်အနည်းကုန်းပေါင်ဆက်စင်မရှင်မင်းရဲ့ကုသိုလ်တော်မော်ကွန်းကြောက်စာတိုင်းကြီးဒီရှိရာရင်ပြင်းတော်အနောက်မြောက်တော့အဆရှိတဲ့ဗုဒ္ဓဝင်ရာဇဝင်ထူပဝင်အမွေးနှစ်များနဲ့ကျွဲဝထင်ရှားလာတဲ့ရွှေစည်းကုံစီရီတော်ကြီးဖြစ်ပါတယ်ဒါကြောင့်ကဗျာရဲ့အပိုက်မှာအကူကညီကိုမင်းရွှေစည်းကုံဖရာတဆောင်တိုင်ပွဲမှာဝမ်းသာကြည်နူးဖူးခဲ့ရပြီပြောစရာထူးခြားရှိသလားလို့မေးလိုက်တဲ့အခါမှာညီကအခုလိုပြန်ဖြေပါတယ်ရိုးရိုးသာပါပြောစရာရည်တို့ပါကလေးဆောင်တိုင်ပွဲ၌ထူးကဲသလိုဆန်းသလိုဒီ
ကြီးညိုရည်စုမိတ်တူနှင့်လှက်ဖူးလိုခြင်းရင်ပြင်တစ်ပတ်ပြိသက်နှင့်ပတ်ခဲ့ပြီး၍အရှိမုတ်ဝတစောင်းလှ၌ခဏအေးလူအနာယူ၏ကြောက်ဖြူဖွေးဝေးကြောက်မြင်းကလေး၏ဘေးမှထန်လျက်ဇေဒီဘက်သို့မျက်နှာမူခြင်းမော့ဖူးစဉ်ဝဲနှမ်းလျင်မြေပဲတောင်းတတွဲကိုဆွမ်းပွဲအတွင်ညှချမြင်းသည်စိတ်တွင်ထူးရဆန်းသလိုပါပစ္စယဘောကမျက်ဒါနာညီဟာရွှေစည်းကုံတစောင်းတိုင်းပွဲမှမိတ်ဆွေတယောက်နဲ့ရင်မြင်တစ်ပတ်ပတ်ခဲ့ပါတယ်သူတို့နဲ့အတူဖယားဘူးပြိသက်တွေကလည်းကြိတ်ကြိတ်တူပေါ့ပြီးတော့မှညီဟာအရှိမို့ဝတစောင်းမှထိုင်ရင်ဇေဒီကြီးပဲမော့ဖူးလိုက်တဲ့အခါပစ္စယဘောမှကတ်လူထားတဲ့နှမ်းလျင်မြေပဲတောင်းတတွဲကိုဆွမ်းပွဲအတွင်မြင်လိုက်ရပါတယ်ဒီအခါညှိစိတ်ထဲမှာဆန်းတလူလူထင်မိသွားပါတယ်သောတာရှင်များခင်ဗျာကဗျာရဲ့တက်တရနဲ့နောက်ဆုံးအပိုက်ကိုမဆက်မီဆရာဇော်ကြီးရဲ့ပကံမြို့ဟောင်းနဲ့ကျွန်တော်အမိရှိဆောင်းမတဲ့ကစာပိုက်အချို့ကိုဖော်ပြခြင်းပါတယ်ဒီဆောင်းမဟာ1954ခုနှစ်နိုမာလာတို့မြဝတီမဂ္ဂဇင်းမှာပါရှိခဲ့တာပါရွှေစည်းဂုံကပွဲတော်လှကဗျာကိုဆရာရေးခဲ့တာက1985ခုနှစ်ဆိုတော့ကဗျာမရေးမီ32နှစ်ကရေးခဲ့တဲ့ဆောင်းမဖြစ်ပါတယ်ဒီဆောင်းမထဲမှာဆရာရေးထားပုံကရွှေစည်းဂုံစီရီတော်သည်သက်ပဲလှပါသည်ကျွန်တော်ဒီရွှေစည်းကုံစီရီတော်ကိုကြီးညိုနေရမှရွှေစည်းကုံတပ်ပယ်ပုံကိုဆင်ញင်နေမိသည်ရွှေစည်းကုံဤတပ်ပယ်ပုံသည်ရွှေရကုံဤတပ်ပယ်ပုံနှင့်မတူပါတကားရှင်းကြည့်လေးလေးမတူလေးလေးပါတကားဤသို့လျှင်ကျွန်တော်တွေးမိလာသည်ရွှေရကုံဤပုံတော်သည်ပြည့်ဖြစ်သည်နှွဲ့နှောင်းသည်စိတ်ချမ်းမြေဝဖြစ်သည်စသည်ဖြင့်ရေးသားရင်းနဲ့ရွှေရကုံကိုပြုပြင်မွမ်းမံတည်ဆောက်တဲ့ခေတ်ဟာအကြီးအရမှစစ်မဲ့မရှိတဲ့ခေတ်ဖြစ်ပုံတိုင်းသူပြည်သားတို့စိတ်အေးလက်အေးနေကြရတဲ့ခေတ်ဖြစ်ပုံရွှေရကုံစီရီရဲ့ပုံတော်ပြပြချင်းနှွဲ့နှောင်းချင်းစိတ်ချမ်းမြေဝဖြစ်ချင်းတို့ဟာထိုခေတ်ထိုမင်းထိုတိုင်းသူပြည်သားတို့ရဲ့သဘောကိုကိုးစားပြုနေကြောင်းရွှေရကုံဟာပြည်သူကပညာရအရင်အနုသဘောနဲ့တပ်ပယ်လှကြောင်းဆက်လက်ဖော်ပြပါတယ်ဆက်ပြီးတော့ဆရာရေးထားပုံကရွှေစည်းကုံကိုဖော်ပြတဲ့အခါမှာတော့အနွယ်ထားမင်းနဲ့ကျန်စစ်သားမင်းနှစ်ပါးလက်ထက်ကစပြီးနိုင်ငံတော်နယ်နိမိတ်ကျပြန့်လာဖို့ဗုဒ္ဓသာသနာတော်ပထမအကြိမ်တနိုင်ငံလုံးရဲ့မျက်နှာစုံမဲ့ချင်းကိုအညီအညွတ်ခံယူရရှိလာပုံစသည်ဖြင့်ရေးသားခဲ့ပြီးနောက်မင်းနှပါသည်နှုတ်ပြိုထက်မြတ်သူများဖြစ်၍နိုင်ငံတွင်ကိုနှုတ်နှလုံးတပြေးညီညာဖြစ်လာအောင်ဆောင်ရွက်နေကြသူများဖြစ်သည်ထို့ကြောင့်မုတ်ဦးချင်းသေးယုတ်များပြဖြိုးခြင်းခွန်အားကြီးသည်ဟုထင်ရခြင်းတို့သည်ထိုခေတ်ဤသဘောကို၎င်းတိုင်းသူပြည်သားတို့၏သဘောကို၎င်းထိုမင်းနှပါတို့ဤသဘောကို၎င်းမလွန်ဆန်နိုင်သောပယံပြန်တို့ဤလက်ရာကြောင့်ဟု၍ဆိုနိုင်သည်ရွှေစည်းကုံစီရီတော်ဤပုံတော်ကြန့်ခိုင်ခြင်းထက်မြက်သည်ထင်ရခြင်းတက်ကြွအားရဝဲဖြစ်ခြင်းတို့သည်လည်းထိုသို့သောပယံပြန်တို့ဤလက်ရာကြောင့်ဟု၍ပင်ဆိုနိုင်သည်လို့ရေးခဲ့ပါတယ်ရွှေစည်းကုံကိုအဲ့ဒီလိုဖူးမြော်ရှုမြင်တွေးတောခဲ့တဲ့ဆရာစောကြီးဟာယခုကဗျာတဲကညီဖြစ်သူရဲ့စကားအဖြစ်ရေးဖွဲ့ထားတဲ့တတိယပိုက်ကိုနားဆင်ကြည့်ကြပါဦးရှိဘဆောင်းနံတက်ဆင်းလန်းဝဲဆိုင်ကမ်းမျိုးစုံကုံမျိုးစုံဒီရောင်ကုံဝဝဈေးချူလှဟုရောင်ကြဝဲကြမြင်ခဲ့ရ၏မုတ်ဝအနီးရောက်ခံဤတွင်ခတ်တီးပုံသာကြားလိုက်ပြ၏လိုက်လံရှာစဲလူအုပ်ထဲ၌ဘွားကနေပေါ်နတ်ကတော်ဒီချော့ကြီးမြောက်ကြီးမြူးကြီးမူးကြီးနှက်ချင်းသည်၏ညနေစီဂူကြီးကြော့ဆန်ကွန်ကိုကြီးကျော်ပလီရိုက်တဲ့ဆေးရှိုက်တဲ့ကျော်ရဝန်းကင်ကမင်းကျော်စွာကိုအသာအရာရက်ခတ်ပါ၏မိုးရွာတော်လာလူအုပ်ချားမှပြားစီပဲစီမူးစီပတ်လာကြလာကြသည်ပြုံးကြရေကြလူအုပ်ကဆန်းသည်ထင်ရသူနီးပါတဆောင်ပွဲလခါသမယာဖះပွဲတော်မှာနတ်ကတော်ကဘွားကနေပေါ်လာအချော့အမြောက်တွေအမြူးအမှုတွေနဲ့နှက်ချင်းသီးဆူဒီနေရာမှာဆရာဟာညနေစီဂူနီကျဆန်ကွန်ကိုကြီးကျော်ပလီရိုက်တဲ့ဆေးရှိုက်တဲ့ကျွန်းဆိုတဲ့နှက်ချင်းတပိုင်းတစကိုတောင်းမှကဗျာတဲ့ထဲ့ပြလိုက်ပါသေးတယ်။အဲ့ဒီမင်းကျော်စွာနှက်ကိုရက်ခတ်ကြပြားစီမူးစီပဲစီတွေပတ်တကြဒီမြင်ကွင်းကိုမြင်လိုက်ရတဲ့ညီမလဲအော်သူနီးသူဟန်နဲ့ဆန်းနေပါလားလို့ထင်လိုက်မိပါတယ်တဲ့တော်တာရှင်များခင်ဗျာဆရာစောကြီးရဲ့စာနာနားလည်စွာပြုံးလိုက်တဲ့အပြုံးကိုမြင်တွေ့မိမှထင်ပါတယ်တဆောင်မုံးလရွှေစည်းကုံဖျားပွဲတော်ကာလပြစ်စရာပေါ်မှာနှမ်းလျင်နဲ့မြေပဲတောင်းတတွဲကိုဆွမ်းပွဲအသွင်တင်မြောက်ပူဇော်ထားတဲ့အကွက်ကိုလည်းဆရာပြလိုက်ပါတယ်ဒါရင်မကသေးပါဘူးကိုကြီးကျော်နဲ့သူ့နှက်ချင်းကိုလည်းပြလိုက်ပါတယ်
ီးတော့ကြပြားကိုမယုတ်မလွန်အင်ဒရီစကားနဲ့တူတီမဟုတ်အပြုံးနဲ့အဆုံးသတ်လိုက်ပါတယ်ပြုံးကြရေကြလူအုပ်ကဆန်းသည်ထင်ရသူနီးပါတစောင်းပွဲလာခါတမယာပကံကရာပကံစာကိုနတ်စင်ခံစားခြင်းအဖြစ်သောတာရှင်များခံစားမှုနှလုံးသားဆွမ်းအားစင်ကြင်မှုအုံတော်ဆွမ်းအားတို့တိုးမြင့်ဆပွားနိုင်ကြပါစေကျွန်တော်စိုက်ဆရာချီဦးညိုပါတော်တာရှင်များလည်းပကံရဲ့အနှစ်သာရနဲ့အတူဆရာစောကြီးရဲ့အနုပညာစေတနာကိုပြန်လည်ခံစားမိကြလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။နားဆင်သူများအလုံးအတွက်တာယာချမ်းမြေ့တဲ့နေ့လေးတစ်နေ့ဖြစ်ပါစေ။